ဟုတ်ကဲ့ပါဟုတ်ကဲ့ပါဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးမှာတော့ market data တွေဖြစ်ပါတယ်ပထမဆုံးအနေနဲ့မြန်မာနိုင်ငံတော်ဘူဘန်ကနေနောက်ဆုံးရရှိထားတဲ့ညွန့်နိုင်ငံချောင်းငွေလဲတဲ့နှုန်းထားတွေဒါတွေနဲ့ပတ်သက်ပြီးတော့တင်ဆက်ပေးသွားပါမယ်ဒီမှာကအမေရိကန်ဒေါ်လာတစ်ဒေါ်လာကိုတော့မြန်မာငွေ1350ဖြစ်ပါတယ်ယူရိုငွေ1ယူရိုတော့မြန်မာငွေ1413.2ကျပ်ဖြစ်ပါတယ်စင်ကာပူဒေါ်လာတစ်ဒေါ်လာတော့935.42ကျပ်ဖြစ်ပါတယ်စတာလင်ပေါင်တစ်ပေါင်တော့1316.3ကျပ်ဖြစ်ပါတယ်တရုတ်ယွမ်ငွေတရယောတော့195.51ကျပ်ဖြစ်ပါတယ်မလေးရှားရင်းဂစ်တရင်းဂစ်ကိုတော့303.34ကျပ်ဖြစ်ပါတယ်ထိုင်းဘတ်တစ်ပတ်ကိုတော့39.835ကျပ်ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆက်လက်ပြီးတော့လဲရွှေစျေးနှုန်းတွေကိုတင်ဆက်ပေးသွားပါမယ်ရွှေစျေးနှုန်းမှာဆိုရင်ဒါအဖွင့်ဈေးကတော့85,600ကျပ်ဖြစ်ပြီးတော့အပိတ်ဈေးကတော့85,900ကျပ်ပဲဖြစ်ပါတယ်ဆက်လက်ပြီးတော့လဲ73စီဈေးနှုန်းတွေကိုတင်ဆက်ပေးသွားပါမယ်။ဒီဇယ်ကတော့တလီတာကို6.90ကျပ်၊ပရီမီယံဒီဇယ်တလီတာကိုတော့6.90ကျပ်၊ Octane 92ရောတလီတာကိုတော့6.80ကျပ်နဲ့ Octane 95ရောတလီတာကိုတော့920ကျပ်တူပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်အမေရိကန်ဒေါ်လာဈေးနှုန်းတွေပေါ့ပြီးခဲ့တဲ့တစ်ပတ်တောက်ချာနေတော့ဆိုလို့ရှိရင်1,310နဲ့ပြီးခဲ့တဲ့ဒေါ်လာဈေးတွေအရဆိုလို့ရှိရင်အခုတစ်ပတ်ပေါ့နော်ဒီတောက်ချာနေမတိုင်ခင်မင်းတို့ဒါဂျာတာရီနေနှုန်းထားတယ်ပေါ့လေ။ဟုတ်ပါတယ်။ဂျာတာရီဒီမှာဆိုလို့ရှိရင်ဒါ40လောက်ထိတက်လာတဲ့အနေနဲ့အခြေအနေကိုတွေ့ရတယ်။တောက်ချာနေတော့1,310ရှိနေမဲ့ဒီတင်းလာနေပြန်ဖွင့်နေတယ်မှာဆိုလို့ရှိရင်1,320နောက်ရက်မှာဆိုလို့ရှိရင်1,330လောက်ထိရှိပြီးတော့အခု1,350လောက်ထိကိုပဲဒါတက်လာတဲ့ဟာကိုလည်းပဲဒါတွေ့ရတယ်ပေါ့။ဒါအမေရိကန်ဒေါ်လာဈေးနှုန်းရဲ့အပြောင်းအလဲပေါ့နော်။တက်ကြရလည်းဖြစ်ပါတယ်။